ပြည်ရဲ့ရပ်ပိုင်းမှာနိုင်ငံတကာတန်ယုံတွေကလကောင်းတွေရဲ့နိုင်ငံသားတွေကိုမြန်မာပြည်ထဲလာရောက်တဲ့အခါမှာလုံခြုံရေးသတိထားနေထိုင်မှုအတွက်အသိပေးကြေညာချက်တွေထုတ်ပြန်ထားပါတယ်။ဒီလိုထုတ်ပြန်ကြေညာတာတွေကြောင့်ပြည်ရင်းခီးသွားလုပ်ငန်းကိုထိခိုက်မှုမရှိပေမဲ့ပြည်ပခီးသွားကဏ္ဍကိုတော့အကျိုးတန်ရောက်မှုရှိစေနိုင်တယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသိအဝါထားဦးနှောင်းနှောင
ဟန်ကဝိုင်း MG ကိုအခုလိုပဲပြောပါတယ်။ ခီးသွားလုပ်ငန်းဆိုလို့ကျွန်တော်တို့ဒီပြည်တွင်းမှာရှိနေတဲ့ပြည်တွင်းခီးသွားလုပ်ငန်းကတော့ထိခိုက်မှုမရှိပါဘူးဒါလေ။ဟုတ်ပြည်တွင်းထိခိုက်မှုမရှိဘူးဆိုတော့ဒီနေရာတွေကနဂိုတွေကသူတို့သိပြီးသား။ဒါသူတို့ရုပ်ကြည့်စိတ်ချလောက်တဲ့နေရာကိုပဲဟိုဒီကခီးစဉ်စီစဉ်ပြီးသွားကြတာဟုတ်တော့အဲ့ဒါကြောင့်လေ။ဟုတ်ပြည်ခီးသွားကတော့အများကြီးမထိခိုက်ပါဘူး။ ပြီးပါခီးသွားနဲ့ပတ်သက်တော့အထိခိုက်မှုရှိတယ်ပြီးပါခီးသွားမှာတော့ဒီပြီးပါခီးသွားနေရာဒါဒီနိုင်ငံတကာလို့ဒီထုတ်ပြန်တဲ့ငွေနေဒီနိုင်ငံနိုင်ငံကြီးတွေရဲ့ဒီဘယ်လိုပြောမလဲထုတ်ပြန်ချက်တွေကိုသူတို့ကအလေးထားကြတယ်လीဒါကြောင့်မလို့ပြီးပါခီးသွားတဲ့ဟိုပြီးပါခီးသွားတဲ့နိုင်ငံမှာနိုင်ငံနဲ့ဝင်လာဖို့အဲစဉ်းစားနေတဲ့သူတွေဆိုတော့ဒါဟိုအထိခိုက်မှုရှိနိုင်ပါတယ်အများကြီးတော့မ
nè nè, rắc hại đi đâu rồi? Bị bắt khi để ôn yếm quen mà biểu thà làm gì bả đi? Bị ngủ lại rồi lại bả mẹ, nên cái cha khi đó ai để rồi vậy? Khi sẽ nè bắt đầu bị rồi lại, họ đây nè khi đó lại ôn gì thà nào cô? Sẽ yết chỗ sát tiền nhà này luôn lại, tiếc à bả đi. Nhưng mà nè cái này cô lại rồi lại bắt đầu rồi thế mà, anh nói nè cái này thế, ASEAN nè cái này cả, lại rồi lại bắt đầu nhà này tuệ, ASEAN nè cái này thế mà Thái, Singapore, Malaysia nè, bây giờ nè cái cô đi gặp nhau mà thà làm gì bả đi? Tại mẹ bị ôn quen visa kinh luôn quen biểu thà này nè cái này mà. Malaysia này ngang loại, Philippines, Cambodia, Thái, Singapore, Indonesia, Laos, Vietnam này ngang này, Brunei này ngang nộp phép bá đấy. Nào nói sao này, nào nói sao đó cũng này, bị bà khí đó ai để nguyên nhân mua cô, xe nhà ngang nấu đam nhau mang thà để lộ tí xíu vào đấy không nhá.